แม่รู้ตัวที่เอาน้ำดูล่ะที่แค่ตีตัวอะไรพี่กังเพียงไหนมา ဒီနေ့နောက်ဆက်ကိုရဲ့အေရှန်ဂယ်ရမီခရီးတစ်အဝိုင်းစုတွေကစုချောက်စုကိုမြန်မာနိုင်ငံကလေးပြန်ဆန်အင်ရုပ်ရှင်ကစုခုလိုက်ပါတယ်လေးပြန်ဆန်အင်ရုပ်ရှင်ကစုခုတော်တဲ့စုတွေကတော့အကောင်းဆုံးဒရိုက်တာစုအကောင်းဆုံးမြို့သမီးဆက်ဆောင်စုအကောင်းဆုံးမြို့သမီးစပ်ပို့စုအကောင်းဆုံးစကားစုအကောင်းဆုံးတပ်ပုံစုနဲ့အကောင်းဆုံးစဝင်တေးစုတွေပဲဖြစ်ပါတယ်အကောင်းဆုံးမြို့သမီးဆက်ဆောင်စု
我们在九州，九片长沙。干你老娘老管的好耶，给我发片面的，给我舞蹈面啊！对，你，到。你是干嘛跑的？啊？不是那大垃圾掉吧？你干嘛？你干嘛去了？你俩嫌我丢脸，你俩嫌我丢脸的，狗娃大爷，一天能咋的？爸妈没得。 See me dancing in my bed, did I need a